ပြောလောအိုက်ပို့မှာကျွန်တော်လောရတယ်ခင်ဗျာအဲ့ဒါဆိုကျွန်တော်ပြန်ပြီးတော့ရှင်းပြတာပါဒီမှာနှစ်3ရှိနေတယ်အဲ့နှစ်3ရဲ့ပြီးတော့338ဆိုတာ3လုံးပေါင်းရော9ပါပဲခင်ဗျာနော်338က3လုံးပေါင်းနှလုံးပေါင်း3လုံးပေါင်း9ပါခင်ဗျာနော်အဲ့3ရဲ့ပြီးမှာ88ဆိုတာ6ပါခင်ဗျာအဲ့6ရဲ့အောင်မှာခွနှစ်ဖြစ်ရပါမယ်ခင်ဗျာနော်ခွနှစ်ဖြစ်ရပါမယ်အဲ့ခွနှစ်ဖြစ်ရရဲ့ပြင်ဟိုဒီမှာအောက်မှာ9ဖြစ်ရမှာဗျာနှလုံးပေါင်း9ဖြစ်ရမှာခင်ဗျာအဲ့နှလုံးပေါင်း9ရဲ့အောက်မှာခွနှစ်ဖြစ်ရပါမယ်ခင်ဗျာအဲ့ခွနှစ်ကဒီနှစ်ကိုပြန်ကြပါခင်ဗျာဒီနှောင်းပိနှစ်ကိုပြန်ကြပါခင်ဗျာနော်အဲ့ခွနှစ်ခွ9ကတပင်ကျုံမှာ17ဖြစ်ဖို့အတွက်အဲ့နှလုံးပေါင်းအဲ့နှလုံးကတလုံးပြန်ကြည့်ရပါတော့ခင်ဗျာနော်အဲ့နှလုံးပေါင်း6ပါဒီဘက်6ပြီးတော့ဒီ6ကိုဒီအောက်ကိုဆင်းပါရခင်ဗျာနော်အဲ့6ကဒီ336ပါခင်ဗျာနှလုံးပေါင်း336ပါဗျာ1000ပေါင်းရင်336ပါခင်ဗျာနော်ပေါင်းရင်336ဖြစ်ရပါတော့ခင်ဗျာနော်အဲ့6နော်39တွေ့ရအဲ့39တွေ့ရ3မှာပါခင်ဗျာနော်3ရ9ရမှာပါခင်ဗျာအဲ့မှတော့အဆုံးရှိပါရဲ့ခင်ဗျာအဲ့ဆုံးရဲ့နောက်မှာအဲ့ဆုံးကဒီထိပ်ကိုကြာအောင်ပါခင်ဗျာကြာပြီဆိုတာနဲ့ကျွန်တော်တို့ကဒီက6ရထားပါရဲ့ခင်ဗျာကျွန်တော်တို့က6ရထားတဲ့အတွက်ကိုဒီမှာ10ဖြစ်ဖို့အတွက်ကိုဒီ4ပါခင်ဗျာဒီ4ကိုကျွန်တော်ကလိုယူလဲဆိုတော့အဲ့9ပါဝါဟာဒီတော့4ဖြစ်ရမှာခင်ဗျာဒီ3လုံးပေါင်းက9အဲ့3လုံးလေးကဒီထိပ်စီးကဒီမှာဖြစ်ရမှာခင်ဗျာနော်အဲ့လိုပဲဒီ3လုံးပေါင်း9ပါခင်ဗျာအဲ့9ကဒီမှာထိပ်စီးတလုံးကြီးရမှာခင်ဗျာအဲ့3လုံးကနော်ဟုတ်ပါပြီအဲ့9ကဒီမှာပါဝါ9ပါဝါ4ပါခင်ဗျာအဲ့လိုပဲနော်9ပါဝါ4ပါခင်ဗျာအလဲ4ပါခင်ဗျာကျွန်တော်တို့က6ရထားတယ်2ထိပ်ရထားတယ်ဆိုရင်ဒီထိပ်ကိုမှာပဲဗျာစုံ3လုံးထွက်ပါတယ်ခင်ဗျာနော်ဒီ3လုံးပေါင်းခြင်းက14ပါခင်ဗျာပြိတ်14ပါခင်ဗျာအဲ့4ပါဝါကဒီမှာဒီလိုကြပါမယ်ခင်ဗျာဒီ3လုံးပေါင်း14ဒီ3လုံးပေါင်းဒီ3လုံးပေါင်းဒါ9ပါခင်ဗျာဒါ4ပါခင်ဗျာနော်အဲ့ဒီက4နဲ့9ကဒီလေနဲ့ကြာပါတယ်ခင်ဗျာနော်အခုလည်းဒီမှာဒီ2 3ပါခင်ဗျာ2 3ပါခင်ဗျာနော်2 3ပါခင်ဗျာနော်2 3ရဲ့ပြီးမှာ2 4 2 6ပါခင်ဗျာ2 4ပေါင်း6ပါခင်ဗျာနော်အဲ့ဒါဒီ3လုံးပေါင်း9ပါခင်ဗျာနော်ဒီ3လုံးပေါင်း9ပါခင်ဗျာနော်ဒီ3လုံးပေါင်း9ပါခင်ဗျာနော်ဟိုအဲ့2 4ရဲ့6ရဲ့အောက်မှာကသူကခွာနှစ်ရှိပါရဲ့ခင်ဗျာခွာနှစ်ရှိပါရဲ့ခင်ဗျာအဲ့ခွာနှစ်ရဲ့နှလုံးကောင်းခြင်း9ပါခင်ဗျာမောကြီး9ပါဗျာအဲ့9ကတပင်အဲ့9က9ရဲ့4ရဲ့ဆိုတာတလုံးကြီးပါရဲ့ခင်ဗျာဒီမှာ9အလဲတန်းကြပါရဲ့ခင်ဗျာအဲ့9အလဲတန်းကြပါရဲ့ခင်ဗျာနော်9အလဲတန်းကြပါရဲ့ခင်ဗျာအဲ့9လေးပေါင်းခြင်း9ရဲ့အောက်မှာ9ကြပါရဲ့ခင်ဗျာအဲ့ဒီ9ကဒီမှာ2နောက်ပြီးကြပါရဲ့ခင်ဗျာ2နောက်ပြီးကြပါရဲ့ခင်ဗျာ9ကြပါရဲ့ခင်ဗျာနော်39ဒီထက်က3 2 4ရတလုံးကြီးပါရဲ့ခင်ဗျာဒီ3ထိပ်ကအဲ့လိုပဲဒီ3ရဲ့8ရဲ့ပေါင်းနေတာဒီကြောင့်မှာ3ထိပ်ကတလုံးကြီးပါခင်ဗျာအဲ့တော့ဒီမှာ3လုံးပေါင်းခြင်းက9ပါခင်ဗျာဒီမှာ3လုံးပေါင်းခြင်းကပါဝါ4ပါခင်ဗျာ14ပေါင်းခြင်းက9ပါခင်ဗျာ14ပါဗျအဲ့9ရဲ့14ရဲ့ဒီလေတန်းကြာပါခင်ဗျာဟိုပေါ်ကကျွန်တော်2ရဲ့4ရဲ့ပေါ်က6ပါ6ကဒီမှာကြာပါလေခင်ဗျာအဲ့3ရဲ့5ရဲ့အမှားကနန်းဖြစ်တဲ့အတွက်ဒီ6က6ထိကြာပါခင်ဗျာနော်6ထိကြာပါတယ်ခင်ဗျာဒီက17ဖြစ်ဖို့အတွက်ဒီမှာက17ဖြစ်ဖို့အတွက်ဒီမှာ9ရဲ့4ရဲ့ကတလုံးကြီးပါလေဆိုတော့5ထဲ4ထဲ17ဖြစ်ဖို့အတွက်ဒီမှာ6နဲ့ဆိုတော့5 6 17ပါခင်ဗျာအဲ့တော့
ဒီ6ရဲ့6ရဲ့ခွာစနစ်ပါခွာနစ်ပါခင်ဗျာအဲ့ခွာနစ်ကဒီမှာလည်းခွာနစ်ချစ်ဖြစ်ရပါတော့ခင်ဗျာခွာနစ်ဖြစ်အောင်ခင်ဗျာနော်အဲ့လိုပဲဒီခွာနစ်ဖြစ်ဒီ6ကဒီ6ဖြစ်ဖို့အတွက်ဒီ6ကဒီမရဲ့3ရဲ့5ရဲ့ကမကလည်းဒီ6ကစုံကလည်းအဲ့စုံကဒီစုံကိုထိပ်ကိုကြားပါတယ်ခင်ဗျဒီမှာ3လုံးပေါင်းခြင်းက9ပါခင်ဗျအဲ့3လုံးပေါင်းခြင်း9ကအဲ့3လုံးပေါင်းခြင်း9က9ရဲ့ဒီမှာ356ကလည်းဒါ4ပါခင်ဗျအဲ့9ရဲ့4ရဲ့ဒီမှာအလဲတိုင်းကြပါပါတယ်ခင်ဗျအဲ့တော့ကျွန်တော်ကဒီမှာ6ထိပ်6လောက်ပဲရထားတယ်ခင်ဗျဒီ6ပါခင်ဗျဒီက6ထိပ်ကဒီ6ထိပ်ကိုကြပါခင်ဗျနော်အဲ့တော့ဒီဖြစ်လာတဲ့အကြောင်းရင်းကဒီမှာ64အတွဲကိုဒီကောင်ကပြန်ကြသလိုပေါ့ခင်ဗျအခုဒီမှာလည်း2 4ပြန်ကြသလိုပေါ့ခင်ဗျနော်2 4ပြန်ကြသလိုအဲ့6အဲ့2 4မှာဒီ6နဲ့ဒီထိပ်နဲ့3กว่าပါတယ်ခင်ဗျ3กว่าပါတယ်နေရောရေးကြည့်ပါ1နဲ့3ဆင့်กว่าပါတယ်ခင်ဗျ6နဲ့3နဲ့အဲ့တော့6နဲ့9နဲ့လည်း3ဆင့်กว่าပါတယ်ပေါ်အောက်ဒီกว่าပါတယ်ခင်ဗျ3မှတ်တော့กว่าပါတယ်ခင်ဗျအဲ့တော့9ထိပ်တူရောယူပါတယ်ဒီ64အတွဲဒီမှာယူပါတယ်ခင်ဗျအဲ့တော့ဒီ9ဘရိတ်ကဒီမှာ9ဘရိတ်ဖြစ်ရပါတော့ခင်ဗျအဲ့လိုပဲဒီလည်း9ဘရိတ်ဖြစ်အောင်ခင်ဗျဒီ9ဘရိတ်က338က9ဘရိတ်ပါခင်ဗျ9ဘရိတ်က9ဘရိတ်ဖြစ်ပါတယ်ခင်ဗျဒီမှာစုံနှလုံးနဲ့မှာတစ်လုံးပါခင်ဗျဒီမှာလည်းစုံနှလုံးနဲ့မှာတစ်လုံးပါခင်ဗျအဲ့တော့ဒီမှာဒီမှာလည်း3ထိပ်ပါခင်ဗျဒီမှာ88ဆိုနှလုံးပူတာဆိုစုံနှလုံးပါခင်ဗျဒီမှာလည်း3ထိပ်ပါခင်ဗျဒီမှာလည်းစုံနှလုံးပါခင်ဗျအဲ့စုံနှလုံးက3လုံးပေါင်းခြင်းက9ပါခင်ဗျအဲ့တော့3လုံးပေါင်းခြင်း3လုံးကူက9ပါခင်ဗျနော်အဲ့လိုပဲအဲ့9ကဒီမှာဆိုရင်ဒီမှာကွာမှာလည်းခင်ဗျအခုကျွန်တော်လုံးခဏပြန်ထုတ်ပြတာပါခင်ဗျ3ကွာမယ်ဆိုရင်ဒီ3က3ထိပ်ပြန်ဖြစ်လာဒီ3လုံးလေးက3တစ်လုံးက3ထိပ်ပြန်ဖြစ်လာ4ထိပ်ဖြစ်လာတော့ကျွန်တော်မသိပါဘူးခင်ဗျဒါပေမဲ့3ကွာတယ်ဆိုတော့6နဲ့3နဲ့ဒီမှာ6နဲ့3နဲ့ကွာလို့3လုံးကွာပါမယ်ခင်ဗျအဲ့ဒါမှလည်း9လေးဖြစ်မှာ9လေးဖြစ်မှာဒါ9လေးဖြစ်တယ်ခင်ဗျဒီမှာလည်းဒီလိုပဲဒါလည်း9လေးပါခင်ဗျဟုတ်အခုအဲ့လည်း9လေးကဒီမှာလည်း9လေးပါခင်ဗျအဲ့9လေးဖြစ်အောင်9ထိပ်ထည့်အောင်ခင်ဗျအဲ့ဒါဆို6နဲ့3နဲ့လည်းကွာအဲ့ဒါ6နဲ့9နဲ့လည်းကွာတယ်ခင်ဗျ3မှတ်ကွာပါခင်ဗျဒီမှာလည်း6နဲ့3နဲ့3မှတ်ကွာပါခင်ဗျအဲ့တော့ကျွန်တော်ပြောတဲ့ဥစ္စာ96လေးရတော့အကောင်းဆုံးခင်ဗျဒါပေမဲ့ကျွန်တော်ရန်ဖို့အတွက်ကိုပြန်ကာပြီးတာခင်ဗျ3ရဲ့4ခွာဖြစ်ဒီမှာလည်းခွာဖြစ်ထားတဲ့အတွက်ကို3လေးခွာဖြစ်ထားတဲ့အတွက်ကိုကျွန်တော်လည်း3လေးကိုတော့ကြပါတယ်ခင်ဗျအဲ့တော့ကျွန်တော်36လေးကိုကျွန်တော်ထည့်ပေးထားပါတယ်ခင်ဗျဒါလည်း96လေးပါခင်ဗျ96လေးဒါလည်း6လေးကြီး96လေးပါဝါလာတော့ပါဆိုလို့96လေးဒါစီနီယံပေါ့ခင်ဗျဒီမှာလည်းစီနီယံဖြစ်တဲ့အတွက်3နှစ်နဲ့6ဒီဆိုဒါစီနီယံဖြစ်တဲ့အတွက်ကိုဒီမှာတော့5ထည့်ပေးပါတယ်ခင်ဗျအဲ့တော့ကျွန်တော်ခုနကပြောခင်ဗျဒီမှာ40ခုနဲ့43ညီကိုအဲ့မှာဒီမှာလည်းညီကိုဖြစ်တဲ့တော့ကိုကျွန်တော်43ညီကိုကျွန်တော်ထည့်ပေးထားပါတယ်ခင်ဗျနော်အဲ့43ခုဒီမှာလုံးပေါင်း30ကို3ခုထပ်ပါမှာဆို3ခုကျွန်တော်ထည့်ပေးထားပါတယ်အဲ့တော့93ခုလည်းထည့်တယ်ပါလေ93ခုလည်းထည့်ပြီးပါနော်93ခုမှာထည့်ပါနော်93ခုဒီမှာထည့်93ခုနော်အဲ့တော့ကျွန်တော်ဒီမှာထည့်ပေးရပါပြန်ပြီးတော့အဲ့ဘရိတ်က9ဘရိတ်အောက်မှာတော့6ဘရိတ်နော်အဲ့6ဘရိတ်ဖြစ်သွားတဲ့အတွက်ဒီမှာ6ဘရိတ်ဖြစ်သွားတယ်နော်အဆုံးကလားဟုတ်လားဒီ6ကဒီမှာလည်းသူ3နှစ်လေး9ဘရိတ်ပါအဲ့6ကဘာဝါ6က9ဘရိတ်အဲ့6က6နဲ့9နဲ့တော့9ဘရိတ်နဲ့6ဘရိတ်ဖြစ်ရပါမယ်ခင်ဗျအဲ့လိုကျွန်တော်ကဖမ်းလာပါဗျနော်ဖမ်းကြည့်ရပါနော်6အဲ့လိုကျွန်တော်တို့ဖမ်းကြည့်ရပါနော်အဲ့